မင်္ဂလာပါရှင်2023ခုနှစ်ဒီဇင်ဘာလ9ရက်နေ့အတွက်မိုးလေဝသနဲ့ဇလာပိတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလာပိတာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်အခြေအနေများမှာရခိုင်ပြည်နယ်အေရရီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ရှေ့ပိုင်းနဲ့မွန်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆက်စီယံမှ4ဒီဂရီဆက်စီယံအထိကချင်ပြည်နယ်စကန္နဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆက်စီယံမှ6ဒီဂရီဆက်စီယံထိနေရှမ်းပြည်နယ်တောင်ပိုင်းမှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ထက်9ဒီဂရီဆက်စီယံပိုခဲ့ပြီးရှမ်းကုန်းတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူကြတဲ့ညပူချိန်ခြေနေများမှာဟာခမြို့နယ်တွန်းဆက်မြို့တို့မှာ9ဒီဂရီဆက်စီယက်စီတိတိမြို့မှာ10ဒီဂရီဆက်စီယက်မိုင်ယံမြို့မှာ12ဒီဂရီဆက်စီယက်နဲ့ပူတောင်မြို့ကြောင်မဲမြို့နယ်ပြင်းဦးလွင်မြို့တို့မှာ13ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာတိတိမြို့နယ်တွန်းဆက်မြို့တို့မှာ 3.69 လက်မစီမြိတ်မြို့မှာ 3.55 လက်မမုရုံမြို့မှာ 3.43 လက်မနဲ့ကိုကိုကျုံမျိုးနဲ့ရေမျိုးတို့မှာ3.39လက်မစီတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လယ်တနအိခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်းတင်းမှာတိမ်ထူထန်နေပါတယ်။မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်ထူထန်နေပြီးကျန်ဒေသတွေမှာတိမ်တင်းတင်းမှာတိမ်ထူထန်နေရကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသချိန်နေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေပြင်းအားများနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်ခြေနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်းတင်းမှာတိမ်ထူထန်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြန်မာမြန်မာကဲဦးနဲ့တခြားနဲ့ကန်လွန်ပင်လယ်ပြင်တို့မှာလေပြင်းမှာ6ပေကန်ရှိနိုင်ပါတယ်။မနက်ဖြန်မနက်ထီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန္နဒေသကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာအနှံ့ပြရှမ်းပြည်နယ်တောင်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်စကန္နဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနေရခိုင်ပြည်နယ်အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးမကွေးတိုင်းဒေသကြီးကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင်းတင်းဖြစ်တော်မှာမိအခုဆက်လက်ပြီးမနက်ဖြန်အတွင်းတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာပိတာခန့်မှန်းချက်များကိုတင်ပြပါမယ်ရှင်Thank you.
ပြည်တော်နဲ့နေတော်အတွက်မြို့ပြမနက်ထိမိုးလေဝသချိန်နေခန့်မှန်းချက်မှာနေရာကွက်ကြားမိုးနဲ့ငယ်ထစ်ချုံရွာနိုင်ပါတယ်အနည်းဆုံးမူချိန်မှာ22ဒီဂရီဆက်ဆီယံ8ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ33ဒီဂရီဆက်ဆီယံ87ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှန်ကုန်မြို့နယ်နေတော်အတွက်မြို့ပြမနက်ထိမိုးလေဝသချိန်နေခန့်မှန်းချက်မှာနေရာကွက်ကြားမိုးနဲ့ငယ်ထစ်ချုံရွာနိုင်
Nesong Bujima, Tongsa Chow degree Sassier, Kosa Kone degree Fahrenheit, Shinai Mari. Amazon Bujima, Don't say degree Sassier, she said, Chow degree Fahrenheit, Shinai Mari. Now near Dre, come and Jamian in a garrow. Catching Gine, Sakana Nidaji Tabai, Chimbine, Mandalida Nidajine, Shamine Duma, near JJ, Mosa let Tichon Yavame. She named me Chinidre, Eari Mia, Digani Yamasanoji, Sunday Dons and I change, I told Jaya, Mandalim Yuma, Tonga Sako Cinemita do Yashine Bari. အဆိုပါမြေဟာနောင်ငါရဲ့အတွင်းပေဝက်ခန့်ကြာဆင်လာနိုင်ပြီရင်းမျိုးရဲ့ရင်းထဲတတိပင်မှာ၃၆၀စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်နနိုင်ချိန်ထုတ်ပြန်နေမိုးလေဝသနဲ့ဇလာဗီတာသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှာချမ်းသာကြပါစေရှင်